ဘယ်သူပြောလဲပရိသတ်တွေကိုခွဲ20နောက်ပိုင်းရောက်သွားလို့ဆိုအဲ့လိုဘလုံးပုံဖြစ်သွားတော့ဒီလူကြီးခန္ဓာကိုယ်ကြီးအဲ့လိုလိုဖြစ်ဘလောက်ပဲထိန်းထိန်းအဲ့လိုကြီးဖြစ်သွားအဲ့လိုမျိုးအသားကိုအဲ့လိုတင်းတင်းရင်းရင်းနဲ့တက်မလားထုံဖြစ်နေတဲ့ body မျိုးကိုကြိုက်တာရှာရှာနောက်ပိုင်းကအရှာအဲ့ Instagram model ဘက်ကိုပဲသွားဖြစ်နေရယ်ပေါ့နော်အဲအစပြီးတော့ plan ထားရယ်ပေါ့အဲ့ဘက်ကိုပေါ့နော်ဘယ်ညမိုက်လာဘာလို့ပြောလဲ။ပရိသတ်တွေကိုကွယ်။အဲ။နည်းနည်းလေးပြောပြပြီ။ဟိုရီကဒီတိုင်းပဲနော်။ကိုယ်ရင်ကဒီလိုပုံစံမဲတာဒါမှမဟုတ်နည်းနည်းအပြောင်းလဲရောရှိလား။ပြောတာအစားတော့ရှောင်းတာလို့ဒါဘယ်လိုပုံစံမရှောင်းဘူးလေအစားတော့ကတိတဲ့အတိုင်းပဲ။စားတော့စားချင်တာစားလို့လို့အစီတက်လာဘိုက်ရဲ့မျက်နှာရင်မှာအစီအမြဲစုတော့အဲ့ဒီဘိုက်နဲ့ဒီမျက်နှာကိုပဲတစ်ချိန်လုံးအဲ့လိုမျိုးဟိုဘယ်လိုခေါ်မလဲအစီကြောက်အောင်လုပ်နေရတာ။အဲ့လိုမျိုးဆိုပါလေ။ဘာမှတော့မလုပ်ဖြစ်ဘူးနော်။ဟိုရီနော်။ဟိုရီကဘာမှမလုပ်ဖြစ်ဘူး။ဟိုရီကဒီတိုင်းပဲ။နည်းနည်းလေးတော့ဟို20ကျော်လာပြီဆိုတော့ဘာသူမဆိုပေါ့အစားဘလောက်ထိန်းထိန်း10ကျော်တက်တော့ခန္ဓာကိုယ်ရဲ့ရိုးစစ်ဟိုအချိုးစားတော့ဘလို့မှမတူတော့လူကြီးရဲ့ခန္ဓာကိုယ်တရားပုံစံမျိုးဖြစ်လာပြီကိုယ်အဒုတ်ဖြစ်သွားပြီလေ20ကျော်ပြီဆိုတော့ဘလို့မှတော့10ကျော်တက်တော့ပေါ့10ကျော်တက်တော့ကျောက်ပိန်တာချင်းတော့မတူတော့10ကျော်တက်တည်ပိန်တာလေးရလို့ပြပြလေးနဲ့ဟိုလို့ကြည့်လိုက်ရင်ခလေးလေးလိုမျိုးပေါ့နော်အဲ့လို20နောက်ပိုင်းရောက်သွားလို့ဆိုအဲ့လိုဘလိုပုံဖြစ်သွားမလဲဒီလူကြီးခန္ဓာကိုယ်ကြီးအဲ့လိုလိုဖြစ်ဘလောက်ပဲထိန်းထိန်းအဲ့လိုကြီးဖြစ်သွားကိုကြတော့လက်ရှိခန္ဓာကိုယ်ကိုခြိုက်လာဘလိုလျော့မြင်ပြီးလဲခုကိုဝဲတာလေးတွေပြောပြောလက်ရှိခန္ဓာကိုယ်ခြိုက်လာဆိုဘလိုပြောတိတ်တော့မခြိုက်ဘူးဘာလို့လဲဆိုတော့ဂျင်မဆော့ရလို့ဝေါ့ကောက်မလုပ်တဲ့ခါကျတော့အဲ့လိုမျိုးအသားကိုအဲ့လိုတင်းတင်းရင်းရင်းနဲ့တက်မလားထုံဖြစ်နေတဲ့ body မျိုးကိုခြိုက်တာရှာရှာအဲ့လို body မျိုးသွားခြင်းနဲ့ပေါ့ဒါမဲ့အင်းကအမေကနည်းနည်းအဲ့လိုမျိုးဟိုတော့ရတယ်လားနည်းနည်းခက်ခဲလေးရှိရအခုကလည်းစီသေးတွေရလေးကြီးအဲ့လိုခက်ခဲရရှိတော့အဲ့လိုကြာပါပြီဂျင်ဆော့ကျင်တာမဆော့ရဘူးပေါ့နော်အဲ့လိုအသား20ကျော်လာတဲ့ခါကျတော့တင်းတင်းဖြစ်နေရမှာနည်းနည်းသားပြော့တာတို့ပါလို့ခံစားလာရပေါ့နော်အဲ့လိုဆိုတော့နည်းနည်းရှက်တယ်အဲ့လိုမျိုးနေရလေအသားပြော့တယ်ဆိုအတိုးပြက်တွေပါမဝေ့ရင်အဲ့လို workout မလို့ရတော့ရှာကုကိုတော့လုံးဝအားမရအောင်အသားညိုတာတော့အားရသွားပြီရှာရှာဒီ2022မှာဖြစ်နေတဲ့ပုံပေါ်တော့အဲ့နောက်ပြီးတော့ထုံးဖြစ်နေတဲ့ခန္ဓာကိုယ်အဲ့လိုမျိုးလေးလုံးဝတုံးတုံးနေနေအဲ့လိုမျိုးဖြစ်နေတာပေါ့နော်ရှာဖြစ်နေတာကိုပြောတာပါအဲ့လိုမျိုးလေးဖြစ်နေတယ်အခုကတော့အသားနည်းနည်းပျော့နေတော့အားမရဘူးပေါ့ဘော်ရီရဲ့ဖြစ်မှုနဲ့တအားသဘောကျနေတာနော်ကိုကတော့ခုခုကိုဝိတ်တက်နေတယ်ဝိတ်တက်နေအဲ့အဲ့လိုမျိုးတည်းတချို့ကြာပုံလေးကြည့်ပြီးတူတူတော့သဘောကျကြတယ်ဟုတ်လားပုံဒီမှာဆိုလို့ဒီလောက်ဂျင်မဆော့ပါမဆော့စိတ်ညစ်နေတာခုခုကိုသားတွေကအဲ့လိုမျိုးလေးပေါ့ထုံအဲ့လိုထုံနေအတက်မှာအသားညိုညိုအဲ့လိုမျိုးဖြစ်ချင်တာပေါ့နော်ဒါပဲအသားရောညိုဂျင်ကတော့အချိန်ကြီးဆော့ရတယ်ဘယ်ပြောမလဲကိုလုံးမကိုဖြစ်မဲ့အလုပ်ပဲနောက်ပိုင်းလုပ်တော့ရယ်အဲ့လိုသူမျက်နှာမှာကြည့်စရာမလိုတဲ့အလုပ်ပဲလုပ်တော့ရယ်ဘာလို့ဆိုโอ้ဒါကြတော့ကိုလုံးမကိုရာလीဘယ်လိုမျိုးကိုအဲဆိုရှယ်မီဒီယာမှာကိုကကိုတင်တာဆိုတော့နောက်ပိုင်းကအရှာအဲ Instagram model ဘက်ကိုပဲသွားဖြစ်နေရပေါ့เนาะအဲစပြီးတော့ဟွာပေါ့ဘယ်လိုခေါ်မလဲ plan ထားရပေါ့အဲ့ဘက်ကိုပေါ့เนาะအဲဘယ်လိုဖြစ်မလဲတော့မသိသေးဘူးပေါ့လောလောဆယ်တော့ရှာဖြစ်ချင်တာလေးတော့နည်းနည်းပေါ့တစိမ့်တစ်ပိုင်းတော့ဖြစ်လာပြီပေါ့ဟုတ်ဟုတ်โอ้ရှာလဲကို Instagram လေးမှာပဲအရင်လဲဒီလိုပဲကို Instagram မှာပဲအပျော်ရယ်လဲတင်မှုတာမျိုးဆိုတော့အဲ Instagram ကို Instagram ကိုတုံးတဲ့ဟိုဝဲပေါ့နော်ကိုကိုရန်တာကိုလုံးမကိုရရမျိုးလေးအဲ့လိုမျိုးပေါ့ကိုကကိုဝေးပြီးကိုကကိုရိုက်နေပြီးသွားပြီးအဲ့လိုမျိုးလေးပဲအဲ့ဘက်ကိုပဲသွားနေတယ်ပေါ့နော်ဟိုအဲ့လိုမျိုးပြပဒီဟို clothing brand နေတယ်ပေါ့နော်အဲ့လိုမျိုးလေးလှုပ်ဖြစ်နေတယ်ဟုတ်ကပုံညာတော့ကွက်ကိုရိုက်တာအမီရိုက်ရတယ်တခါကြရတယ်လေဖော်မီရိုက်ပေးရတခါကြရတယ်အဲ့လိုခုတချို့ဟိုရိုက်လို့ရတဲ့ဟာမျိုးကြရတယ်ကွက်ကိုရိုက်လိုက်တယ်ပေါ့နော်ပြီးရင်အဲကို့နောက်ကအဲ့လိုလိုက်ပေးရတူနေလေအရင်အားလို့အမီရိုက်ပေးတယ်ဟုတ်ဟုတ်ကဲ့ဒါပေါ်နေတဲ့ကဆက်ချပါလိမ့်မယ်လို့အားပေးနေပေးတဲ့လူသူတို့ကလည်းဒီလိုကျေးဇူးတင်စာပြောဆိုင်ဟာရှာဒါဆိုလို့ရှင်ဘယ်လိုပြောမလဲရှာပွဲကြီးပါရယ်ဆိုလည်းမတက်ဘူးကိုပွဲမတက်တာလည်းဘယ်နှစ်တစ်နှစ်ကျော်ပြီတဲ့ဟုတ်တယ်တစ်နှစ်ကျော်ပေါ့အစားဖြစ်ပဲပွဲကြီးလည်းမတက်ဖြစ်ဘူးဆိုတော့ပြောင်းနေမီဒီယာမှာဆိုလည်းရှောင်းတာများတယ်ပေါ့နော်အမတို့အတိဆုံးမှာအဲ့လိုမျိုးရှောင်းတာများခါကျတော့ပြောင်း Facebook page လို့လို့ရှိရင်လည်းရှာပုံမတင်တော့တော်ကြပြီဟိုတလောကဆိုပြီးအဲ့လိုမျိုး Instagram မှာဆိုလည်းတင်လိုက်တစ်လနောက်နားလိုက်ထပ်တင်လိုက်အဲ့လိုမျိုးပဲနေရပေါ့နော်အဲ့လိုမျိုးဆိုရန်ပြောင်းနေတဲ့ခါကျတော့ပြည်သက်တွေမေ့သွားပြီလားအဲ့လိုဆိုရင်နေရပေါ့နော်ဒါပေမဲ့ခုနောက်ပိုင်းတော့အဲပုံလေးပုံမှန်တော့အရင်ကြီးမတင်ပေမဲ့အဲမမေ့သွားအောင်တော့ပြန်ပြီးတင်ပေးနေပါတယ်လို့အဲ့လိုမျိုးအမ်မေ့လည်းမမေ့တော့ကြနေလို့ပြောချင်ပါတယ်ရှာအရန်ပြောင်းနေလို့ပေါ့နော်
အကုန်နေရာတိုင်းမှာပြောင်းတယ်အဲ့တော့မမေ့သွားကြပါနဲ့လို့အရှာရှာဘလူးလေးပဲနေနေချစ်တယ်ဆက်ပရိတ်သက်တွေလည်းကျေးဇူးတင်ပါတယ်လို့ရှာအောင်ဆက်ပြီးတော့အားပေးပါအောင်လို့ပုံလေးတွေအမိုက်စားလေးအားပေးပါအောင်ပြောချင်ပါတယ်